ပြန်ချရင်းနဲ့ပြုဆိုင်ဦးစီးဌာနရန်ကုန်နောက်ပိုင်းခံဗဟန်လူတုချေဘဘူဌာနမှာပြည်သူများအသိပညာဘဟုတုတ္တများရရှိစေရွယ်ကအသိပညာပေးလုပ်ငန်းတွေကိုဆင်ဆက်မပြတ်ဆောင်ရွက်လျက်ရှိပါတယ်။ အဲ့ဒီလိုဆောင်ရွက်ရမှာယနေ့ညနေ9:00ကရှန်ကုန်နောက်ပိုင်းခရယုံမှာဒေါ်တော်ရာဝင်းပြင်းနဲ့ဇိုင်းဆီယာမမေအီဘရာမူရုကအမျိုးသမီးများအကျန်းဖတ်မှုပပျောက်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုလူတုချေဘဘူဌာနတွင်ကျင်းပပြုလုပ်ခဲ့ပါတယ်။ အခုကိုယ်ရေးပုံလေးကြီးထွားလာမှာဖြစ်တယ်။နိုင်ရတဲ့ဆိုတဲ့လူတွေကနိုင်ရတယ်မလုပ်နိုင်ဘူးပဲ။လုပ်ရတယ်ပုံလုပ်တယ်ပဲ။အဲ့တော့ကျမတို့အရင်
ပါကြောက်ပါ